UK Master Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ဒါအခုပဲဒါ breaking news အပြောင်းအရွှေ့တစ်ပုတ်ဖြစ်ပါတယ်အဲ့ဒါကတော့ဒါကျွန်တော်တို့ဥရောပဘောလုံး club တွေဖြစ်တဲ့ထိတ်တန်း Manchester United နဲ့ Chelsea လိုက်နေတဲ့ဒါဒီ Southgate ရဲ့လူငယ်တိုက်စစ်မှုပေါ့ဗျာအသက် 19 နှစ်ပဲရှိတဲ့ဒီကစားမားက Benjamin Sakho လို့ခေါ်တယ်ဒီကစားမားကို Premier League club တွေလိုက်နေတဲ့ဂျာတွေကအခုနောက်ဆုံးမှာသူ့ရဲ့အပြောင်းအရွှေ့ဖြစ်သွားပြီ agent ကိုယ်တိုင်အတီးပြူထားတယ်ရပ်ပိုင်းအတွင်းမှာပဲ တရားဝင် official confirm တက်တော့မယ်ဆိုတော့ Manchester United နဲ့ Chelsea တို့အသေးအတန်လိုက်နေတဲ့အသက် 19 နှစ်ပဲရှိတဲ့ Southgate ရဲ့ဒါ Slovenia တိုက်စစ်မှုကအခုအသင်းပြောင်းရွှေ့ဖို့ဆုံးဖြတ်လိုက်ပါတယ် သူ ပြောင်းရွှေ့မဲ့အသင်းကတော့ကျွန်တော်တို့ Thousand Time ကျွန်တော်တို့ Premier League club အသင်းတွေမဟုတ်ဘဲနဲ့ ဒီ Red Bull company ကပဲပိုင်ဆိုင်တဲ့နောက်ထပ် club အသင်းပါအဲ့ဒါကတော့ RB Leipzig အသင်းဖြစ်ပါတယ် ဆိုတော့ Leipzig အသင်းကသူ့ကိုခေါ်ယူနိုင်တော့မှာဖြစ်တယ် အသက် 19 နှစ်သားကို Leipzig ကဒီ 2023 နွေရာသီမှာပဲခေါ်မယ်ပြောချင်တာကသူ့ကိုစ Suspect မှာတရားသီထပ်ထားမယ်တရားသီထပ်ထားပြီးတော့မှ 2023 နွေရာသီရောက်တဲ့အခါမှာ Leipzig ကသူ့ကိုဒါ 9 နှစ်စာချုပ်နဲ့ 2028 ထိစာချုပ်ချုပ်ဆိုမှာဖြစ်တယ်ပြောင်းရွှေ့ခြေကတော့ Euro 24 တန်ပဲဖြစ်တယ်ဆိုတော့ဒီပြောင်းရွှေ့တဲ့ပတ်သက်လို့ကျွန်တော်ဘာပြောချင်လဲဆိုတော့ဒီ Red Bull company ပေါ့လေ Red Bull company ကပိုင်ဆိုင်တဲ့ club အသင်းတွေက Suspect နဲ့ Leipzig ကတကယ်ဘယ်လိုပြောလဲဆိုတော့ညီကိုအသင်းတွေလို့ပေါ့ဗျာညီကိုညီမအသင်းတွေလို့ပေါ့ ဆိုတော့ Suspect ကကစားပွားတွေကို Leipzig ကိုပို့တယ် Leipzig ကတခုခုလိုချင်တာနဲ့ဟိုဘက်ကနီးပြားကအစအကုန်ဒီလိုပဲဆိုတော့အခုလက်ရှိမှာလဲပိုင်ရှင်ဖြစ်သူကဒီချက်ချင်းကြီးအခုဒီ Suspect ကနေဥရောပထိတ်တန်း club တွေကိုရောင်းရင်အဲ့လောက်ငွေမရနိုင်တဲ့အတွက်သူတို့ရဲ့လူငယ်ကစားမားကိုအရင်ဆုံး Leipzig ကို RB Leipzig ကိုပြန်ပို့မယ် Leipzig ကမှတစ်ဆင့် 200 သီးလောက်ခြေစွမ်းပြရင်တန်း 80 100 150 something like that ပြအဲ့လောက်အမောက်မျိုးနဲ့သူတို့ဘက်ကရောင်းဖို့စဉ်းစားတယ်ဆိုတော့အခုလောလောဆယ်မှာ United လည်းလိုက်တယ် Chelsea လည်းလိုက်တယ်ဥရောပကလပ်တွေစောင့်ကြည့်နေတဲ့ Benjamin Sakho က RB Leipzig ကိုပြောင်းရွှေ့မှာဖြစ်တယ် ဒါစာချုပ်ကတော့ပေါင် Euro 24 တန်းပါ Euro 24 တန်းဆိုတော့လေဒါ on paper ရပါဒါတကယ်တော့ပေးချင်ပါလေပေးရမှာပိုင်ရှင်တယောက်တည်းလေဗျာဆိုတော့ဘယ်သူကသိနိုင်ပါလဲဆိုတော့ပိုင်ရှင်တယောက်တည်းကနေ Australia ကကလပ် ကနေ German club ကိုပို့လိုက်တယ် German club ကသူ့ကိုယူလိုက်တယ်ဒီလိုပဲကစားမတော်တော်များများကိုအခု Haaland ကိုပဲကြည့်လေ Haaland ရဲ့အပြောင်းအရွှေ့ကလည်းဒါ Borussia Dortmund ကိုရောက်သွားတယ်ဒီလိုပဲ German ပေါ့အများအဖြစ်ကဒီ RB Leipzig နဲ့ ဒီ suspect ကတကယ်လို့ဒီလိုမျိုး link ချိတာပြောဆိုတော့ United တို့ Chelsea အပါဝင် Premier League club တွေကနောက်တစ်ချိန်မှာဘယ်လောက်ထိဈေးကြီးသွားမလဲဆိုတော့အများများတဲ့အပေါင်းနဲ့သူပေးရမယ်ဘာလို့ဆိုတော့အခုလောလောဆယ်မှာ 24 တန်းပဲ suspect ကဒါရတာဗျာ Leipzig ကရောက်သွားလို့ရှိရင်Leipzig က200 သီးလောက်သုံးပြီးပါလို့ရှိရင်ဟာတန်း 80 တန်း 100 ဘာလို့ဆိုတော့သူကအသက် 19 နှစ်ပဲရှိတာဟို 19 နှစ်ပဲရှိတော့တန်း 80 တန်း 90 တန်း 100 တောင်းတော့မှာဗျာအဲ့ကြရင်ပေးဖို့မရှိဘူးဆိုတော့ Manchester United ရော Chelsea ရောကဒီကစားမားရဲ့ agent နဲ့တွေ့ခဲ့တယ်ပြီးခဲ့တဲ့ 3 ပတ်လောက်က 2 ပတ်ကျော်လောက်က suspect ရဲ့ agent ဖြစ်သူဒီ Benjamin Sakho ရဲ့ agent ဖြစ်သူနဲ့ဒီ Chelsea အသင်း တောင်းရှိသူတွေနဲ့တွေ့ခဲ့ပြီးတော့မှအပြောင်းအရွှေ့အကြောင်းဆွေးနွေးတယ်တခါ United က agent ဖြစ်သူတွေနဲ့ထပ်ပြီးတော့ဆွေးနွေးတယ်ဆိုတော့သူတို့နှစ်ပတ်ကျော်သုံးပတ်တွင်မှာ club တင်းနှစ်တင်းဆွေးနွေးတာပေါ့လေဆွေးနွေးခဲ့ပြီးတော့မှနှစ်ဖက်လုံးဆွေးနွေးပြီးတော့မှဒါနောက်ဆုံးမှာတော့အပြောင်းအရွှေ့မဖြစ်လာဘူးဘာလို့ဆိုတော့ suspect တောင်းထားတာကတန်း 40 နဲ့တန်း 60 ကြားမှာအပိုစုကြီးအပါဝင်တန်း 60 တွေ့ရှိမယ် total value တောင်းထားတဲ့ကြီးကများတယ် ဆိုတော့အဲ့ဒါနဲ့ဘာလို့လဲဆိုတော့ဒီ Chelsea ရော Manchester United ကအဲ့ပြောင်းရွှေ့မှုကိုခေါ်ဖို့အစီအစဉ်မရှိတဲ့အတွက်ကြောင့်ပြတ်သွားပြီးတဲ့အချိန်မှာနောက်ဆုံးမှာတော့ RB Leipzig က Euro 24 တန်းစဉ်းစားကြည့်ဒီခုနက club တွေကိုကြတော့ 40 နဲ့ 60 ကြားတောင်းပြီးတော့သူတို့အချင်းချင်းကြတော့ 24 တန်းနဲ့ရောင်းလိုက်တာဆိုတော့နောက်သေးကြတဲ့နောက်ရသီမာတင်ဈေးကြီးသွားမှာသူကနောက်ရသီမာပြောင်းမှာဗျာအဲ့ 2023 ဒီ Leipzig ကိုရောက်တာနဲ့ 9 နှစ်စာချုပ်ချုပ်ပြီးတာနဲ့တရာသီမက်ဆီမန်ပဲသူ 2024 ကျရင်သူကြောက်ပြောင်းမှာ အကြရင်တန်း 80 တရာ ၄ ပေးရမှာ ဆိုတော့ Manchester United ကအခု suspect ရဲ့ တိုက်စစ်မှုကိုမရတော့အခုဒီ Marco Arnautovic ဆိုတဲ့ဒီ Bologna ရဲ့တိုက်စစ်မှုကိုလိုက်နေတယ်ဒီတိုက်စစ်မှုက Premier League က Stoke City ကို West Ham တို့မှာကစားခဲ့မှုတွေကစားမှုကိုအသေးအတန်လိုက်နေပြီးတော့ပထမ Euro 10 တန်းနဲ့ကမ်းလှမ်းပယ်ချခံထားရတယ် 33 နှစ်ရွယ်ရှိတဲ့ Austria တိုက်စစ်မှုကို United ကဒုတိယအကြိမ်ကမ်းလှမ်းဖို့လုပ်တယ် Chelsea ကတော့တိုက်စစ်ပိုင်းအတွက် Pierre-Emerick Aubameyang ကိုပဲဦးတည်ပြီးဆောင်ရွက်လျက်ရှိပြီးတော့အခြားတိုက်စစ်မှုအခြေအနေကိုကြည့်တယ် Chelsea ကတော့အခုလောဆယ်မှာ Frankie De Jong အပြောင်းအရွှေ့နဲ့ Wesley Fofana အပြောင်းအရွှေ့ကိုကြည့်ပြီးတော့ United ကအခု Adrian Rabiot ကို agreement ရသွားတော့ Marco Arnautovic နဲ့တစ်ဖက်ကနောက်ဆက်တစ်ယောက်ကဒီ Grido Rodriguez ဆိုတဲ့ Real Betis ကစားမားပေါ့ဒါကတော့အခုလက်ရှိမှာ RB Suspect အသင်းရဲ့လူငယ်ကစားမားလေးအကြောင်းကိုတင်ဆက်ပေးတာပါအားလုံးကျေးဇူးတင်ပါတယ်